မကွေးတိုင်းဒေသကြီးတရံမြို့၌လူငယ်များဗလာငါးတန်နှင့်ပြည့်စုံပြီးအသိပညာဗဟုထုတတိုးပါစေရန်နှုတ်မှုဆန်းရည်တိုးတက်စေရန်လူငယ်များချင်းချင်းပူးပေါင်းဆောင်ရွက်တတ်သည့်အလေးချိန်ကောင်းများရရှိစေရန်စာကြည့်တိုင်းနှင့်ရင်းနှီးကျန်းဝင်မှုရှိစေရန်စင်စားတွဲခုမှုဆွေးရည်များရည်တံလာစေရန်နှင့်ကိုချင်းတရားကားမွန်သည့်လူတော်လူကားများပေါ်ထွန်းလာစေရန်ရည်ရွယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ချိန်ကန်ပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းကိုစက်တင်ဘာလ21ရက်မွန်လွဲတနာရီက United မဟာကိုပိုင်ထက်တန်းကြားတွင်ဆောင်ရွက်ရာခရိုင်ပညာရေးမှူးဦးကျော်ဦးတရားအဖွဲ့မှစကားပြောကြားပေးခဲ့တယ်လို့သိရပါတယ်။ဆက်လက်၍တရားခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနခရီးဦးစင်းမှုဒေါ်မင်းမင်းဆွေကလူငယ်စကားဝိုင်းဆောင်ရွက်ရာချင်းရည်ရွယ်ချက်ကိုယခုလိုပြောကြားခဲ့ပါတယ်။လူငယ်စကားဝိုင်းညာပြီးတော့မှစစ်ပါတီပြည့်ဥပါတယ်။အဲ့တော့လူငယ်စကားဝိုင်းကြီးကျွန်တော်တို့ခန္ဓာကလူငယ်ရေးရာပြည်ညာပြီးဟောပြောပေးသည့်လူငယ်စကားဝိုင်းကြီးကိုကျွန်တော်တို့ဒီဖြင့်ပတ်စင်မှာပေါ်တော့ပို့ပြီးတော့မှအားထင်ဆောင်ရွက်ပါတယ်။မိနစ်တုံးကလည်းလုပ်ပြီးနေဒီမြင့်မှာတော့ပို့ပြီးကြောင်းတိုင်းမှာလုပ်နိုင်အောင်ကျွန်တော်ကြိုးစားဆောင်ရွက်ပါတယ်။ဒါပါကြောင့်လည်းဆိုကဆရာကြီးနဲ့အမိရှိသွားပြီးဖြစ်ပါတယ်။ကျမတို့ကလက်ဆောင်ပြပြပြတဲ့ပညာရေးစနစ်ကိုသွားနေတာဖြစ်တဲ့တွေ့ဒီနေ့ခေတ်လူငယ်တွေဟာအချင်းချင်းမှာနိုင်ငံရဲ့အကျိုးကြီးမိသားစုအကျိုးရဲ့ရွာအကျိုးတည်ဖို့မှာဖြစ်တဲ့တွေ့ဒီကျောင်းညောင်းသားကြီးမှာတော့ကာယပလညာနာပလဇာတိပလမိတာပလဘောကပလဆိုတဲ့ဘလငါးလံနဲ့ပြည့်စုံလို့လိုအပ်ပါတယ်ကိုယ့်ရဲ့ဘဝနဲ့ပြီးမှဆောင်းနှမ်းတဲ့အခါမှာလေတောင်းကြောက်တန်းတန်းဆောင်းနှမ်းနိုင်ဖို့လူကောင်းလူတော်တွေဖြစ်ဖို့လိုအပ်ပါတယ်เจ้านี่มาซาดอพี่รอมาเจ้านี่เปียวอ๋อเจ้าก็อยู่เสียชามาเนี่ยสามเณรเนี่ยตะโลเว้ยดีเจ้าก็เจ้านี่เนี่ยอเชิงแดนรู้เจ้านี่อ่ะนี่อาจารย์ปัญญาอีกองค์รู้ปัญญาแท้ที่ขึ้นแต่คามาดูกาวนี่ขึ้นผู้รู้บาระละพี่ปัญญาเยนี่ปิตุสัสสัญเยอุสีฐานะเคยอุสีมูโดมิเนสวยกาမော်တော်ဂရိုင်ဒါအဖြစ်ဆောင်ရွက်ကဂရိတန်နဲ့ဂရိ11ចောင်းသောចောင်းသူ၄ဦးကဆွေးနွေးခဲ့ရာဂရိ11ចောင်းသူမဖြိုးသစင်းကလူငယ်နေဆိုရှယ်မီဒီယာအကြောင်းဆွေးနွေးရာဆိုရှယ်မီဒီယာ၏ကောင်းကျိုးဆိုးကျိုးများနဲ့ဆိုရှယ်မီဒီယာသုံးဆွဲရာတွင်လိုက်နိုင်ရမည့်ခြင်းများအားဆွေးနွေးပေးခဲ့ပြီးဂရိ11ចောင်းသားမောင်စင်လေးနိုင်ကလူငယ်နေစာပယ်ဆင်းအကျိုးကျေးဇူးကောင်းစဉ်ကိုဆွေးနွေးရာလူငယ်တွေတူတက်ဖို့စာပေဖက်ရှုတင်ကြောင်းနဲ့စနစ်တကျစာပယ်နည်းကိုရှင်းလင်းဆွေးနွေးပေးခဲ့ပါတယ်ဆလဘီဂရိတန်ဆောင်သူမသီရီထွန်းကလူငယ်နေမွေရေးစေဝါကောင်းစဉ်ပြည့်ဆွေးနွေးရာမွေရေးစေဝါ၏ဆိုးကျိုးများနှင့်မွေရေးစေဝါ၏အန္တရာယ်ကိုအမျိုးသား၏တာဝန်တရအဖြစ်ပူပေါင်းဆောင်ရွက်တဲ့ကြောင်းဆွေးနွေးပေးခဲ့ပြီးဂရိလေးပင်ဆောင်သာမာတန်းထိုင်အောင်ကလူငယ်နေအချင်းဤတန်ဖို့ကောင်းစဉ်ပြည့်ဆွေးနွေးရာလူငယ်တွေအချင်းကိုကြိုးရှိစွာသုံးချပြီးဘဝအောင်မြင်တိုးတက်ရေးစူးစမ်းတင်ကြောင်းဆွေးနွေးပေးခဲ့ပါတယ်ခန္ဓာပြည်တွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကပြသထားသည့်နေရာကစောင့်ဆောင်များအားကြည့်ရှုခဲ့ကြောင်းသိရပါသည်။ဒီသတင်းကိုပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတရက်ခရံရုံးကရေကူးပေးပို့တာဖြစ်ပါလိမ့်ရှင်။